ဒီမေဒီမေနဲ့အမြဲတမ်းနောက်နေနေတဲ့ကျွန်တော်ရဲ့ဘူးဒီကျော်ဗီဒီယိုလာပါပြီဘူးဒီကိုအင်္ဂလိပ်လိုနာမည်မျိုးမျိုးရှိပါတယ်ကျွန်တော်နေတဲ့ကနေဒါနိုင်ငံမှာတော့ Oppo Squash လို့ခေါ်ပါတယ်ပုံမှန်များတဲ့အတိုင်းတစ်ပေါင်ကို1ဒေါ်လာ99စင့်ပေးရပါတယ်ကျွန်တော်ဘူးဒီအသေးနှလုံးဝယ်ခဲ့ပါတယ်ဘူးဒီကျော်မှာမို့လို့အရန်လဲမရင်အရန်လဲမနှူးတဲ့ဘူးဒီမျိုးကိုရွေးဝယ်ခဲ့ပါတယ် ဘူးဒီကျော်မကြောခင်အရင်ဆုံးအချင်းလုပ်ပါမယ်ဘူးဒီကျော်ကြောကတာပင်ပန်းလို့ကြော်ပြီးမှအချင်းလုပ်မယ်ဆိုရင်အပြင်ကြီးပြီးတော့နေပါစီတော့လေဒီတိုင်းပဲစားလိုက်တော့မယ်ဆိုပြီးဖြစ်သွားမှာဆိုလို့ခုအရင်ဆုံးအချင်းကိုလုပ်ပါမယ်အချင်းအတွက်မကြီးရေစင်ရပါမယ်ကျက်သွန်ဘီယူနာနာမင်းငရုတ်သီးစိမ်းတို့ကိုပပလီထားပါမယ်အကျော်စားတဲ့အခါမှာအချင်းကအရန်ရေးကြီးပါတယ် chili sauce ထည့်မယ် chili sauce ထည့်ရင်အရောင်လဲလာတယ်ပြီးတော့အရသာလဲကောင်းပါတယ်မကြီးရေထည့်မယ်အရသာကိုမေ့ကြည့်ပြီးတော့အစားကိုလိုသလောက်ထည့်ပါမယ်မကြီးသေးမကြိုက်ဘူးဆိုရင်သံမြာသေးနဲ့အစားထုတ်လို့ရပါတယ်ဒါဆိုရင်ဘူးသီးကျော်နဲ့အရန်လိုက်ဖက်တဲ့အချင်းရပါပြီ ဒီဗီဒီယိုရိုက်ဖို့အတွက်တမင်တကာဘူးသီးကိုပုံစံမတူတဲ့နှလုံးဝယ်လာခဲ့ပါတယ်။နည်းနည်းရှည်တဲ့တလုံးနဲ့နည်းနည်းပူတဲ့တလုံးဝယ်ခဲ့ပါတယ်။အရင်ဆုံးဘူးသီးကိုဖင်တဲ့ခေါင်းကိုလီးထုတ်ပစ်ပါမယ်။ကျွန်တော်ဘူးသီးကိုချောင်းလေးတွေတစ်ခုစီကျော်မှာပါ။ဒီအလုံးကနည်းနည်းရှည်လို့ဘူးသီးရဲ့ခါးလောက်ကနေထပ်ပိုင်းလိမ့်လိုက်ပါမယ်။ ထပ်ပိုင်းပိုင်းထားတဲ့ဘူးသီးကိုအလဲကနေနှစ်ချမ်းချမ်းပြီးအခုလိုလက်ချောင်းတစ်ချောင်းလောက်အထူရှိတဲ့ဘူးသီးအချောင်းလေးတွေဖြစ်အောင်လီးပစ်ပါမယ်။အခုဘူးသီးကအစီတွေကတော်တော်နုလို့အစီတွေထုတ်မပစ်တော့ဘူးနော်။ဘူးသီးလီးတာအထူပါအရန်ရေးကြီးပါတယ်။တကယ်လို့လီးတာပါသွားရင်ကြော်တဲ့အခါမှာဘူးသီးကကျုံသွားပြီးတော့ပျောက်သွားတတ်ပါတယ်။တကယ်လို့လီးတာထူသွားမယ်ဆိုရင်ကြော်တဲ့အခါမှာအချိန်ပိုကြာပြီး
ရန်ကိုတုတ်နေတယ်။ဒါမှမဟုတ်အရန်ကိုသေးနေတယ်ဆိုရင်တော့သူများလက်ညှိုးနဲ့တိုင်ကြည့်ပါနော်။နောက်ဘူးဒီတလုံးကပူပူတူတူလေးမို့ခါးကနေထပ်ပိုင်းမပိုင်းတော့ဘူးเนาะအလဲကနေထချမ်းချမ်းပြီးတော့ခုနအလုံးလိုပဲလက်ချောင်းတစ်ချောင်းသာလောက်အထူးရှိတယ်ဘူးဒီချောင်းနေဖြစ်အောင်လီးမှာပါခုဘူးစီအလုံးကသေးပေမဲ့အစီတွေတော်တော်များပြီးအစီတွေကလည်းနည်းနည်းမာနေလို့အစီတွေကိုတတ်နိုင်သလောက်ဓာတ်နဲ့ဖဲထုတ်ပြစ်ပါမယ်။တကယ်လို့မာနေတဲ့အစီတွေကိုထုံးမပြစ်ပဲကြော်လိုက်ရင်စားတဲ့အချိန်ကျမှထွေးထုတ်ပြစ်ရရင်အဆင်မပြေပါဘူး။အရန်မမာတဲ့အစီနုနုလေးတွေဆိုရင်တော့ကြော်လိုက်တဲ့အခါမှာသူ့ဘာသူပျော့သွားတတ်ပါတယ်။ကြော်ကြော်ဖို့အတွက်အမုံနဲ့ဖြော်ရပါမယ်ကျွန်တော်ကတော့တမ်ပူရာအမုံနဲ့ဆန်မုံကိုရောပြီးကြော်ပါပါတမ်ပူရာအမုံဆိုတာညီမပြီးမှဆိုရင်တော့မွေးဒါမှမဟုတ်ရွှေလေးပြအကြော်မုံအထုပ်လိုဟာမျိုးပါတမ်ပူရာအမုံတစ်မျိုးနဲ့ပဲသုံးရင်အကြော်ကကြော်ပြီးနိုင်ဝဲလောက်ပဲခံပြီးတော့ပျော့ဖက်ကုန်ပါလေအဲဒါကြောင့်ဆန်မုံထက်ရောပါမယ်ဒါမှအကြော်ကကြကြလေးကျွတ်နေမှာပါကျွန်တော်ရဲ့အချိုးစားကတော့တမ်ပူရာမုံ၃စုံကိုဆန်မုံ၁စုံနဲ့ကြော်ပါပါဒါဆိုရင်အကြော်ကအနည်းဆုံး2နာရီလောက်ကြာအောင်ကျွတ်နေပါတယ်ပြီးရင်တော့ပျော့သွားတာပေါ့နော်တကယ်လို့ကိုကအကြော်ကိုအိတ်ထက်ပို့ပြီးကြာအောင်ကျွတ်ချင်နေဆိုရင်အကြော်မုံနှစ်စွန်း
산몽 드존 조사네 몽네 표로 야바레 투드핀 모잉아네 드웨사보 부디 조절에 가마 알로 조사네 조로 야바레 다소인 조가 3 4일 라우 에세세 쭈나이 마레 신양 비와메 소인 산몽 미아인 조가 보비로 마레 비로 보비로 자앙 쭈니 바레 조 와와리리 피앙 몽네 테오 스노 몽네 네 테비 표베 바메 몽네 펴래 가마 예고 저너가 챙비러 태리 못 시바우 이젠송 예고 만비러 태지라이데 예바마나 앙가이 피마피 산네 니단오 저너 뼈뼈바메 몽네 고 펴비예 부디샹 드쿠고 유비러 몽네 태오 모이비 세라이바 아쿠로 몽네 뒤 부디보마 깻니레 소예 꼬띠바베 부디보마 몽네 뒤 깻미니베 몽네 뒤 아고 쇼자다래 소예 다 예요라 냐다루 보노 에라 소예 산 몽네 어 몽 네네 태 태비어 태모이베야바메 디게로 몽네가 부디보마 아투다지 깻니레 소예 다 예네루 보노 다 소예 몽네 태오 예네네 태 태비어 태펴비야바메 ကျွန်တော်စီမှာပြင်တော်သိရွယ်ဝယ်ထားတာရှိလို့မွေးသွားအောင်တခါလဲတွဲကြပါမယ်တကယ်လို့မရှိဘူးဆိုရင်လည်းပြင်တော်သိရွယ်ကိုထည့်စရာမလိုပါဘူးအားလုံးပြင်ဆင်ပြီးသွားပြီမို့ဒေဦးထဲမှာစီကိုဘူးစီဖုံးလောက်တဲ့အနေထားအထိထည့်ပြီးတော့ဘူးစီတွေကိုမုံနေနဲ့နေပြီးတချောင်းစီထည့်ကြပါပါအရင်ဆုံးစီပူလာရင်ပြင်တော်သိရွယ်တွေကိုထည့်ကြလိုက်ပါ ကြော်ကြော်တာမြန်မြန်ပြီးအောင်လို့ကျွန်တော်ကအကြော်တွေကိုအိုးထဲမှာထည့်ပြီးသွားရင်နေရာလို့ရှိအောင်အကြော်တွေကိုအိုးထဲမှာနေရာရွှေ့ပြီးတော့အကြော်တွေကိုတစ်ခုပြီးတစ်ခုတောက်လျှောက်ထည့်ပြီးတော့အဆက်မပြတ်ကြပါနဲ့တကယ်လို့တတုပ်ပြီးမှတတုပ်ကြော်မယ်ဆိုရင်အချိန်ပိုကြာတတ်ပါတယ် အကျော်ကျော်ရင်းနဲ့တချို့ဘူးသီးတွေမှာမုံနစ်တွေကွာကျသွားရင်အခုလိုအိုးထဲမှာပဲမုံနစ်တွေကိုလောင်းပြီးတော့လိုအပ်တဲ့နေရာတွေမှာဖာထည့်ပြီးတော့ထည့်ပေးလို့ရပါတယ် Thank you.
ဒီနှလုံးမဲ့ကြော်တယ်ဆိုပေမဲ့အကြော်တွေအများကြီးရပါတယ်ကျွန်တော်ခုနကအကြော်မုံ3စွန်းနဲ့ဆန်မုံ2စွန်းအချို့အစားနဲ့ကြော်ထားတာမို့အကြော်တွေကနှစ်နာရီလောက်ကျွတ်နေမှာပါ ကြော်ပြီးသွားတဲ့ဘူးသီးတွေကိုကျွတ်နေအောင်ဒီတိုင်းပဲလေတလက်ပြီးအေးခံထားပါအဖုံးတွေသွားအုပ်လိုက်ရင်ရင်ခွေးရိုက်ပြီးတော့အကြော်တွေပြော့သွားတတ်ပါတယ် အချင်းရေပြပြလေးဖြစ်သွားအောင်ဘဲမုံအကျက်မုံရေပို့ပြီးတော့ဆက်သွားအောင်ရုပ်သီးမုံရေရောပြီးတော့ခုနအချင်းရေနဲ့ရောပြီးမွေလိုက်ပါ ဒီကြော်ဗီဒီယိုကိုသဘောကျရင် like ခလုတ်လေးကိုနှိပ်ပေးပါပြီးရင် comment တွေလည်းခြံထားခဲ့ပါနော် ကျွန်တော်ရဲ့ channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်